ကားတိုင်းမှာယေရှုခရစ်အသေးခံခြင်းကိုခဏလောက်ကျွန်တော်မြင်ရအောင်သူဘယ်လိုသေခံပေးတာလဲအဲ့ဒီယေရှုခရစ်အသေးခံပေးခြင်းကိုသင်တဲ့ကျွန်တော်ကဆင်ခြင်တယ်ဆိုရင်လေဖခင်ကျွန်တော်ပြန်မပြုတဲ့အမှုတွေယေရှုတော်ကိုရည်တွက်တတ်လာတယ်။နောက်မှသင်ကိုယ်တိုင်ဖြစ်တယ်ဆိုတော့ကျွန်တော်ခံစားတတ်လာတယ်။ယေရှုခရစ်ကားတိုင်းမှာအသေးခံခြင်းကိုကျွန်တော်ကနားမလည်ဘူးဆိုရင်ကျွန်တော်ကယ်တင်ခြင်းကိုလည်းကျွန်တော်စိတ်ချမှုရှိဘူး။ဒါကျွန်တော်ပွဲတော်မင်္ဂလာမခံဘူးလေးမှကျွန်တော်တတိပေးခြင်းတာဖြစ်တယ်။ဆိုတော့ဟေပြဲခန်းကြီးတဆယ်အငယ်ဒီနေ့စကုနေဆယ်လို့ကျွန်တော်ဖတ်ခြင်းနဲ့ညီအကိုတို့ယေရှု၏ကိုခန္ဓာတော်ဒီဟုသောကလကအဖျင်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းသစ်တွင်ငါတို့သည်တန့်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီသားမရှိဝင်ရသောအခွင့်ရှိသဖြင့်လေ။ကဲဒီမှာနှစ်မျိုးရှိတယ်။ကိုခန္ဓာပြောတယ်။နောက်ပြီးရင်အသွေးတော်ပြောတယ်။ယေရှုခရစ်ရဲ့ကားတိုင်းကဘာကိုပြောလဲဆိုရင်တဲ့ယေရှုခရစ်ရဲ့ကိုခန္ဓာကိုပြောတယ်တဲ့။ယေရှုခရစ်ကိုခန္ဓာကိုနောက်တစ်ခုဘာပြောလဲဆိုဗိမာန်တော်မှာကန့်လက်ကပြောတယ်။တဲတော့တန့်ရှင်းဆုံးဌာနမှာရှိတဲ့တဲတော့တန့်ရှင်းဆုံးဌာနဝင်တဲ့ခါမှာကန့်လန့်ကာဆိုတာရှိတယ်။အဲ့ဒီကန့်လန့်ကာကိုဘယ်သူရောက်ဝင်ဆိုရစ်ပရောဟိတ်မင်းတပါးတိပဲဝင်ရတယ်။တဲတော့ကြောင့်လေ့လာရင်အဲ့ဒီရစ်ပရောဟိတ်မင်းတပါးကတစ်နှစ်မှာတစ်ချိန်ပဲဝင်ရတယ်။အဲ့ဝင်တဲ့ခါမှာတော့မှဖခင်ကသူ့ကိုနီလန်ပေးတယ်။ဖခင်ပေးတဲ့နီလန်အတိုင်းသူမဝင်ဘူးဆိုရင်သူဒီဘာလုပ်လဲ။သေတယ်။ဆိုတော့အဲ့ဒီထဲဝင်ဖို့အတွက်ပြင်ဆင်ရတယ်ရစ်ပရောဟိတ်မင်းတွေက။ဆိုတော့အဲ့ဒီကားတိုင်းကိုယေရှုခရစ်ကအဲ့ဒီကန့်လန့်ကာဆိုတာဘယ်သူပြောလဲဆိုတော့ယေရှုခရစ်ခန္ဓာကိုပြောတာတဲ့။အဲ့ဒီယေရှုခရစ်ခန္ဓာကိုကအထဲတော့ဝင်ပေးတယ်တဲ့။အတွင်းဆုံးဌာနကိုကျွန်တော်တို့ရှေ့ကနေပါလဲဝင်ပေးတယ်အဲ့ဒီအတွင်းဆုံးဌာနကိုဘယ်လိုပြောလဲဆိုတော့နှုတ်ပတ်တော်ကအသက်လမ်းလို့ခေါ်တယ်အဲ့ဒီအသက်လမ်းကိုယေရှုခရစ်ကတင်တဲ့ကျွန်ုပ်ကိုစားတဲ့သူကိုယ်တိုင်ရှေ့ဆောင်တခင်နေနဲ့ဝင်သွားပေးတယ်အဲ့ခန္ဓာကိုအတိတ်ဘက်ကပါလဲဆိုတော့ကားတိုင်းကိုသူဖြတ်ပေးတယ်တဲ့ကားတိုင်းကိုဖြတ်ရင်ပါလဲဆိုတော့တေခြင်းကိုသူဖြတ်ပေးတယ်တဲ့ကြည့်နောက်မှအဲ့ကားတိုင်းမှာပါလဲဆိုတော့အသွေးသွင်းခြင်းကိုသူခံပေးတယ်တဲ့ထို့ကြောင့်အဲ့ဒီပိညာတော်ခက်မှာတဲတော်ခက်မှာအသွေးကိုဖခင်ကအမြဲတမ်းဒီနေ့ပြောလို့ရှိတယ်အသွေးနဲ့ပတ်ဖြန်းလက်ရှိတယ်။သူရဲ့ရစ်တစားတွေကိုအသွေးကအမြဲတမ်းလုပ်ပေးတယ်။ဆိုတော့အဲ့ဒီအသွေးကဒီနေ့ဒီတမက်ကလာခရစ်တော်ရဲ့အသွေးတော့ကျွန်တော်တို့ပါလုပ်ပေးလဲဆိုတော့အပြစ်စီရင်ခြင်းနဲ့လုပ်ပေးတယ်တဲ့။ဆိုတော့အသွေးတော့ကျွန်တော်တို့ကိုလေးချစ်လုပ်ပေးတာရှိတယ်။အသွေးတော့ကျွန်တော်တို့ကိုလေးချစ်လုပ်ပေးတာရှိတယ်။ဆိုတော့ခန္ဓာကိုယ်နံပါတ်၁ခန္ဓာကိုယ်တကယ်လားလေကျွန်တော်အနည်းငယ်လေးပေါ့နော်ကျွန်တော်မုတ်ကိုချိုးဖဲ့ခြင်းရှိမယ်။အသွေးဆိုတဲ့ဒီနေ့ယေရှုခရစ်အသွေးတော့ပရိညင်တရားတက်နဲ့ဆိုင်တော့အသွေးကိုကျွန်တော်နှစ်မျိုးရှိတယ်လေနော်။ခန္ဓာကိုယ်နဲ့အတွေးဆိုတဲ့အကြောင်းလေးကိုကျွန်တော်ဒါလေးပေါ့နော်အဲ့ဆိုနံပါတ်1နေတဲ့ခန္ဓာကိုကြည့်တဲ့ခါမှာဂျူးလူမျိုးတွေကသူတို့မှာမှုန့်ရှိတယ်သူတို့ကတော့မှုန့်ပါမှုန့်ရှိတယ်အဲ့ဒီပါမှုန့်ကိုသူတို့ကရိုးရိုးပါမှုန့်မို့အဲ့ဒီပါမှုန့်ကိုပါလို့မီးဖုတ်ရတယ်သူတို့ကမီးဖုတ်ပြီးမှအဲ့ဒီမီးဖုတ်တဲ့နေရာမှာပါလဲဆိုတော့အပေါက်ပေါက်လေးတွေရှိတယ်ကျွန်တော်ဟုတ်တစ်ခါကဒီမှာ power point ပြဘူးတယ်အဲ့ဒီမုတ်ကျွတ်နဲ့တူတယ်အဲ့ဒီမုတ်ကျွတ်ကိုသူတို့ကပေါက်ပေါက်လေးရှိတယ်အဲ့ဒါဘာလို့သူတို့ကပြောလဲဆိုရင်အဲ့ဒီမုတ်ကိုသူတို့ကပွဲတော်မင်္ဂလာဆောင်ခါတဲ့ဒီ pass over ကိုပြောတယ်အဲ့ဒီပတ်တကလို့တဲ့ခါတော့အဲ့ဒီမုတ်ကိုသူကစားရတယ်။အဲ့ဒီစားတဲ့ခါမှာသူကအမြဲတမ်းပြောပြလေးရှိတယ်။အဲ့ဒီပေါမုတ်ကတဲ့မီးနဲ့ကင်ချင်းခံရတယ်တဲ့။မီးဆိုတာစစ်ကြောချင်းခံရတယ်။တင်းနဲ့ကျွန်ုပ်ဒီစီရင်ချင်းခံရမယ့်ရာကိုတဲ့ယေရှုခရစ်ကသူ့ခန္ဓာကိုအပြည့်သူစီရင်ချင်းခံပေးတယ်တဲ့။နောက်ပြီးအပေါက်ပေါက်လေးတွေကဘာလို့ဆိုလိုချင်လဲဆိုရင်တဲ့လှန်တန်နဲ့ထိုးခြင်းကိုပြောတယ်တဲ့။ယေရှုကတင်းရဲ့အနာတွေအတွက်တင်းရဲ့ကျင့်ခြင်းတွေအတွက်ပါလဲဆိုတော့သူဒီလှန်ထိုးခြင်းခံရတယ်။အဲ့ဒီရောက်သူကပုံဆောင်ခြင်းကိုပြောအဲ့ဒါကိုသူကစင်ကျင်ပြီးမှလေဂျူးလူမျိုးတွေကပတ်သက်ကောက်သူတို့တုံးဆောင်ကြတာကျွန်တော်တို့အသက်တာထဲမှာဒီနေ့ပွဲတော်မင်္ဂလာဆောင်တဲ့ခါမှာလေယေရှုခရစ်ရဲ့အသေးခံခြင်းကိုတကယ်နားလည်ဖို့ဖြစ်တယ်ယေရှုခရစ်ကျွန်တော်တို့အသေးခံတာဘလို့အသေးခံတာလဲဆိုတော့ကျွန်တော်နားမလည်ဘူးဆိုရင်ကျွန်တော်တို့ကတော့အော်ယေရှုခရစ်ကိုယုံရင်ကယ်တင်ခြင်းတို့ရောက်တယ်ဆိုတဲ့အတိုင်းလေးပဲကျွန်တော်သိတာလေငငယ်တည်းကနေယနေ့ချိန်ဒီအဲ့လိုပဲခံကြသေးတယ်ကယ်တင်ခြင်းရောက်တယ်ဆိုဘယ်လဲဆိုယေရှုခရစ်ကိုယုံလို့တယ်အဲ့ဒါဘလို့ယုံတာလဲယေရှုခရစ်ဘလို့အသေးခံပေးရလဲ။ကြောက်ကျွန်တော်အတွင်းမဲ့တိပုလို့တယ်။အဲ့ဆိုတော့ကလကာပြောတဲ့ခရစ်တော်ရဲ့ကလကာဒီနေ့မှကလကာပြောတယ်ခရစ်တော်ရဲ့ကိုခန္ဓာအဲ့ဒီကိုခန္ဓာကဘာလို့ပြီးလဲဆိုတော့ထန်ချင်းထိုးချင်းခံရတယ်မီးနဲ့ဖုတ်ချင်းခံရတယ်စီရင်ချင်းခံရတယ်ဆိုတော့သူ့ခန္ဓာတော့အပြင်နဲ့သူ့ရဲ့ခန္ဓာတော့အသေးခံခြင်းအဖြစ်ပါလဲဆိုတော့ကျွန်တော်ဘယ်ထဲဝင်ခွင့်ရလဲဆိုတော့အသက်လမ်းထဲဝင်ခွင့်ရတယ်တဲ့ကားတိုင်းအပြင်ယေရှုခရစ်ကားတိုင်းမှာအသင်ခံခြင်းအပြင်တင်တဲ့ကျွန်တော်ဒီထာဝရအသက်လမ်းတကိုကျွန်တော်ဝင်ခွင့်ရတယ်အာမင်ဖခင်နာမတော်ပုံချပါစေဆိုတိခန္ဓာကအဲ့ဆိုနံပါတ်1ကဘာလဲဆိုအသွေးတော်ကကျွန်တော်တို့ကို4မျိုးလုတ်ပေးတယ်ကြည့်အဲ့ဆိုဟေရှာယ53မှာကျွန်တော်ဖတ်တဲ့ခါမှာဟေရှာယခန်းကြီး53ဖတ်တဲ့ခါမှာကားတိုင်းမှာယေရှုပြုတ်လုတ်ပေးတဲ့အမှုရာတွေကျွန်တော်ကုန်တွေ့ရတယ်အဲ့ဒါ35ချက်ရှိတယ်ကျွန်တော်လေ့လာသလောက်ကျွန်တော်ကောက်ချရေးတယ်ဖတ်တဲ့ခါမှာဘာတွေဆို35ချက်ကျွန်တော်ရတယ်ဒါမဲ့မိသားစုတွေညီကိုတွေကျွန်တော်ပြန်မအားပေးရှင်တယ်နှုတ်ပတ်တော်ဖတ်တဲ့ခါမှာရေးချပါ
ရေးပြီးမှဘာတွေလုပ်ပေးလဲ ဒါကျွန်တော်ကတိတလောက်35ချက်ပဲရှိတာเนาะတကယ်တော့ယေရှုခရစ်ကားထဲမှာပြုလုပ်ပြီးတာအများကြီးငရဲတွေကနေလွတ်ခြင်းတစ်ခုပဲပေးတာမဟုတ်ဘူးအ35ချက်โอเคကျွန်တော်အဲ့ဒါလေးတော့အကုန်မဖတ်တော့ဘူးဆိုတော့အခုတော့အသွေးတော့ကျွန်တော်ကိုလုတ်ပေးတဲ့ရအသွေးတော့ကကျွန်တော်ဘာလုတ်ပေးလဲယေရှုခရစ်အသွေးတော့ခုနပြောတယ်ယေရှုခရစ်အသွေးတော့ကကျွန်တော်ဘာလုတ်ပေးလဲဆိုတော့တန့်ရှင်းရထာနာတဲတူတဲ့အစီတာ
kuai khun ya le pastor a phit mhou bu no di ni bo big shop di a phit mhou bu lu ti yak a phit mhou bu tin di phaya ne ba le so direct ku kuai khun ya le amen ai di atwe do a phit ka so yin atwe do ka chano ba lo pi le so do tin ye a phit shit de mya a long song mu phit lo pi de le tin ye a phit shit de mya ai di a phit lo pyo yin tong myo sa long phit de la တိတ်ကအပြစ်တွေပါတယ်တဲ့ယနေ့ပြစ်ဆုတ်ပံယနေ့လုံနေတဲ့အပြစ်တွေပါတယ်တဲ့နောက်ပြီးပြုတ်လို့ရမယ့်အပြစ်တွေလည်းပါတယ်အဲ့လိုပြောလို့အဲ့ဆိုကျွန်တော်ကအပြစ်ဆက်လောက်ရမှာလားအဲ့လိုပြောတာမဟုတ်ဘူးအပြစ်လို့ဖို့ကျွန်တော်လိုင်စင်ပေးတာမဟုတ်ဘူးဒါပေမဲ့ဘာလို့နားလဲမလဲဆိုတော့လူဒီအားနေတဲ့လို့ဆိုတော့လူဒီခံနာနဲ့တက်ရှင်တဲ့ခါမှာလေဒါဝိမင်းကြီးကိုယ်တိုင်ခံပြောလ
bau. Sinjin tadi kama, apiku cunu tapi bi balai so yun syarat lah. So aku asuhin, atau itu kacunu balu so tengah apa sih demi langsungu pilu pilu de. Nampi atau itu matu lang me, apa kono cemi siu de hebi aku nasi ni mah. So air atau itu si Yesus Kristus atau itu nane tuju me atau nampi Yesus Kristus kare mah, yakin kaya de si, yakin kaya mah atau itu. Ini tuh dia, cuma nanti dia balas solo. Jadi sih demi apa juga, kulo pilih dek. Nampak gua balas solo, kelihatan. Cuma lu redemption pilih, cuma lu jinuk keting pilih. Bayani le solo le. Pinya tiaya, tengah ni. Pinya tiaya mac cuma gua jinuk keting. Tuh lo kan. Pinya tiaya ni. Pinya tiaya solo. Cuma lu lu yang ume, lu cuci yang ume, hang lu piu ume. Ini out passing ni cuma piau lalu melayu. Lazi am lu lo. Hang aku tu, bingung nak yang apa, bingung nak yang apa, piang aku sekarang nak tahu macam mana, saya mesti tahu. Jadi, ini penyakit yang lama me, tua ya me, kaya me, sura, otak pasing ni, piang aku kau sama lulu. Ini tu yang aku, jangan aku senin tua sih. Kena mana dia balas sura, ini redemption yang terima beno. Apa dia hari ni jangan aku jinu kete, apa dia ayat lama jangan aku jinu kete ni. Ini apa dia lama ni de, apa dia lama ni de, tengah ni leci, piang aku jangan aku jisu pula kama, apa aku meluk cina. Malukchenau, peyaman itu yang tidak kama. Adi apa je tiada lagi kan? Cenau jinu kedine. Tadi redemption, nama ni kah balas solo reconciliation. Cenau itu pian le timnya sih le. Peyane cenau di tercinga. Apa je cang peyane cenau di jandup je tuar le. Jadi peyane jandup je le. Tapi peyaga reconciliation pula kama pian le timnya sih le. Yesus Kristus itu cenau balas solo out dari nak usir le. Adi itu cenau balas solo pian le timnya sih le. Bouncy sih le. Piane tinet cina gu piah balas solo, mesui tinet cina piang kor, jantum hutau. Eri tuir gua peringin tiya tuir gua balas solo, tinet piah gu mesui tinet jinu cuan wengku, tiang le timya kum pilih. Amen. Nama ni, nama tu tuir gua balu pilih solo, justification cina gu cangmat cimpilih. Ni gua kancing angin le setema, cangmat to Yesus gua, ma cangmat de tinet cina tu balai, kare ma di kancing a pilih de, tinet cina di piah si ma cangmat to tu kaya le. Amen. Justification sura ga tin apje shi ni le pin tin go tia tu ji ma ba byo le you are justifying byo le tia yong ni ma le apje shi le tia lu ga byo le ha di ma apje di kaung apje shi le tia tu ji tu tai cha bi tia tu ji sin yin ya raw ma da mae tia tu ji ba le so lo min ko za di ni witness a ni ne yesu christo ga la bi ma ya de chan de ma tu ko le nga yu tin khan wo pi le to tin nge a twi lo ga tu ko le nga tu tuai ngah kan bibi sura tiada tuji ya sih matu gua lapio pilih. Nasun tiada tuji apa lah sura Yesus Kristus mienjin apa yang tina cina gua belum piola sura you are justified. Tindi ngah sih mat cang mat do tu pipi lo piaga unkan dua lah. At tiada tuji mien sura piaga kura ni cete. Amen. Ada tuai lo apa yang tina cina gua cang mat sih akuin gua piaga bibi. Ada gua yang cibu pilih lah. Apa lo wenek hamat dah gua cina sih cibu pilih. Yoyo ngaya dia lupi ngah ngaya kan lupi sudah tak kuda mau. Yesus Kristus bila mudi nyaji bila. Okay, nama lecet nasional ini balu solo sanctification. Cenderung
但心心结闭的，给阿姑迷路呀的，真路。哈，阿叔阿姑阿爹老你了嘞，也真路阿爹爹阿爹别皮阿绿皮多皮，他们一哭嘛哦，真路阿爹的绿皮啦，阿爹龙阿绿皮多皮，龙阿爹龙阿绿皮啦，真路阿爹龙阿没绿到乌皮了，都死啦对嘛？给阿姑阿龙阿爹绿皮啦阿叔，阿龙绿皮了喏 ，yes， 真路阿龙绿皮的结果。阿罗表阿爹老婆阿皮啦，冇不喏？阿爹老米得的，卢噶，阿爹老米得的。就那罗马萨，阿穆罗上西阿的马萨，阿爹老米得的。老亲老表阿冇喏，阿爹老米得的。他抽水来把嘞 ，willfully 表嘞，三大阿爹呢阿爹老的，滴滴钱呢老的还是死的。即，给耶稣基督用呢来表嘞把嘞，他拍下来把阿爹个把嘞，滴滴钱呢三大阿爹呢老的死的。给阿拉所以阿拉冇罗表来做讲啥的嘛 ，sanctification 呢，等于阿爹都。但心心结闭的，给阿拉不如表来说咯。Sin is moving on, sin is process。等阿得心里头也，就那看那呢，得心里头阿屁股就没得嘛。阿拉对的 sanctification 不如表来说咯嘞。Christ's blood cleans continually with daily confessions。皮阿耶对了，耶稣基督对了，就把来说好的。等阿屁老你嘞，那么耶稣基督对了把嘞，一年清天顶个把嘞。但先信者俾你嘅，人哋情天咯，即耶稣基督对落啲人哋情天落下嚟先撇嘅，耶稣基督对落啲人哋情天啊得稳先撇嘅啦，人哋情天就系嗰个但先信者俾你嘅，对吧？耶稣接受办卡拉提对吧？俾你嘅，啊啦 present tense 呢表啦，得马将来嘛，得有得古嘅嘛，啊就冇连描写嘅，啊啦唔咪事情呢，耶稣嘅卡拉嘛表表嘅看下古阿撇到落讲。对东京阿皮的老公，他如果进入了，他保住嘞，他如果拿来来看嘛，进入贵人名了，进入进入，你打了我拿来了，他如果进入南门那边呢，拿给东京阿皮多阿皮说嘞，拿伊你签名了，看皮多阿皮，二叫拿贵人名了，上路亚的说嘞，谁那么好多？耶稣给进入对家的嘛，得看北京阿皮进入，刚好拿来多阿皮，免多阿皮，他进入一口清气，耶稣给进入对对了个，伊你清气落下那些，阿得心那些时候，进入问看见的贵人名了，上路亚皮的，阿门。